Hi, what's up, bro? I'm speaking in Burmese. I say I got a new friend. Okay, alo me mingla ba. Gong vlog ma pyan lai chu so lai ba de. Akhu ka raw khmyar raw mong gong raw Indiana state ma shi ya Waterloo so de myo yaung ne phit ba de. Ai Waterloo so de myo yaung de so raw adika chano de ne di Waterloo wa ne chano New York City yo yatha see bi taw ma phit ba de. So raw yathaga chano blao si ya le so 18 nai si ya de bo no my maw raw like around 900 pawin chin 600 chano 900 ja de ma shi de bo so ala law my we de so chano yathaga 18 nai si ma bo so raw di ma sait win sa bo kaung na tkhu a ba le so chano de ne si de yathaga chano lamma ma phyet tha ba au chano de lamma ma phyet ba ne di tru lamma set de lu de ne chano di poun shaung bi raw chano blue ni ne chano yaung si ma le so ai ne patet chano de sait win sa phwe chano vlog lou ba bo da raw chano ne ne wa blue pyaung le ne ne le adventure vlog poun na myo chano lou da phyet ba de so raw เนเน่တော့အန်တီရဲတော့မြန်ပတ်အစ်โอเคတင်မနေနေလေးအက်ဗန်ဂျာလောက်ချင်လို့ကျွန်တော်လောက်တာပေါ့နော်ဆိုတော့ကျွန်တော်တို့ပြီးလို့ရှိရင်ဒီဗလော့အဆုံးထိကြည့်ပြီပါကျွန်တော်နောက်ဆုံးမှာခင်ဗျားတို့ကိုနည်းနည်းပြောပြစကားလေးတစ်ခုရှိလို့ကျွန်တော်ထည့်ထားတာဖြစ်ပါတယ်ဆိုတော့ထည့်ထားတယ်ပေါ့နော်ဆိုတော့ဒါလေးလည်းကြည့်ဖြစ်အောင်ကြည့်ပေးပါလို့ကျွန်တော်ပြောချင်တယ်ပါတယ်ပေါ့နော်ဆိုတော့အဆု
Let's go. Kamero chichi ba. Pura yong yi ga takhe yong chao siya kong wai. Titi li ba da ba. So to, di ma su lo yi da. Chano lo nya sana na yi khoi chay ma ba no. Lui le ba du ma ma shi to. Chichi ba ma la li da bi yo. Pong zan yi ya. Takhe yong chao siya kong wai de. Ba du ma ma shi yu chino li ba da ba shi de. Ba du ma ma shi yu chichi. Shen ni ya ba. Chao la su lo ma chao wao. ဘာလို့မကြောက်လဲတော့မသိဘူးဒါပေမဲ့ကြောက်တော့မကြောက်လိုက်အဲ့လိုမျိုးကြောက်နေတယ်ဆိုတဲ့ feel အောင်ဖြစ်ပါဆိုရင် media လင်းနေတော့လည်းမသိဘူးဒါပေမဲ့ရထားလည်းမလာနေဘူးခုထိနောက်ထပ်3 4မိနစ်လောက်ဆိုတော့ရထားရောက်မယ်ဒီမှာပြီးကျွန်တော်ရင်ခုန်စွမ်းနဲ့ကျွန်တော် New York City သွားရအောင်ဗျာ yay ခုတော့ညနှစ်နိုင်တနိုင်44ရှိနေပြီဗောနော်ဆိုရထားလာတော့မှာပါနောက်ဇင်မင်းလောက်ဆိုတော့ရောက်တော့မှာပေါ့လုံးစီအေးနေရပြန်ကျွန်တော်အင်ကြီးလက်ပြက်ရယ်ပြီးရင်ဘောင်းပြက်ပြက်ပဲဝင်တာဖနက်ကလည်းဖနက်စီးထားကျွန်တော်လုံးဝညွှန်ရည်လေးမျိုးဖက်ရှင်လုပ်ထားဒါပေမဲ့အခုနည်းနည်းကြာလာတော့ကျွန်တော်အရန်အေးနေပါပြီကံဝဲသားလေးတစ်ချက်ကြည့်လိုက်အောင်ဝဲသားဘယ်လောက်ရှိလဲ My current location ကျွန်တော်ဆက်ခွန်ရှိရကျွန်တော်ဖင်ရပြီးအနှွေးတော့မဝဲတာဒါပေမဲ့ကျွန်ရထားရရောက်ရင်တော့ဝင်မှာပါရထားရရောက်ရင်ဝင်မယ်ပြီးရင်ကျွန်တော်တို့ကြည့်ကြည့်မယ်ဘယ်လိုလုပ်မှလဲပြီးတော့လောလောဆယ်ပိုင်းအရင်စာနေတာတော်တော်လေးပိုင်းစာနေတာအဲ့လိုလုပ်ပြီးပုံနေရဖြစ်ပါတယ်။ဆို
ကျွန်တော်ခဏပြန်အိတ်လက်အေးသေးသေးမှုရတယ်စားရည်ကျွန်တော်တိတ်ချိုက်လေးမရှိဘူးเนาะဒါပေမဲ့ကျွန်တော်ချိုက်တဲ့ဥစ္စာတစ်ခုရှိရတယ်ဒါပေမဲ့အဲ့တစ်ခုကနားမယ်မသိဘူးဖြစ်နေဆိုတော့တိုင်နေပတ်တာဆိုတော့မထူးတော့ဘူးလို့မိုးလို့ရှင်လည်းညနေဟို9နာရီရောက်မှာဆိုတော့ဟိုရောက်မှာပဲတခုခုစားမယ်လို့စဉ်းစားတာပေါ့เนาะဆိုတော့လောလောဆယ်အစာပြေနေတဲ့ဒီကိတ်ရယ်ပုတ်ကယ်ပေါ့เนาะဆိုတော့နှစ်ခုပေါင်းသူ6ဒေါ်လာကျတာဖြစ်ပါတယ်ဗျာဆိုတော့ကျွန်တော်အဲ့ဒါလေးစားလိုက်အောင်စားပြီးမှကျွန်တော်ဘာလို့ရမလဲကြည့်အောင်ကျွန်တော်အခုခုနကနေရာနေကျွန်တော်ထပ်ပြီးတော့လာတာပေါ့နော်။ဘာလို့လဲဆိုရင်ကျွန်တော်အဲဒီကန်တင်ကအဲဒီကျွန်တော်ကော်ဖီအဲဒီတော့စားနေပိတ်တော့မှာပေါ့။ပိတ်တော့မှာဆိုတော့ကျွန်တော်ဒီဘက်ကိုထွက်လာဖြစ်ပါတယ်။ဆိုတော့ကျွန်တော်နေ့တစ်ခုပြောချင်တာကဘာလဲဆိုရင်ကျွန်တော်ယထာနဲ့ခရီးသွားလို့ရှိရင်ဘာတစ်ခုကောင်းလဲပေါ့နော်။အဲ့ဒါလည်းပတ်သက်ပြီးကျွန်တော်တစ်ခုပြောချင်တာပေါ့နော်။ဆိုတော့ယထာနဲ့ကျွန်တော်ခရီးသွားလို့ရှိရင်ကျွန်တော်အဲ့ဒီမျိုးကကျွန်တော်ယထာကကျွန်တော်ဒီလေရင်ကတွေပါတယ်ထက်ဆန်လို့ရှိရင်ကျွန်တော်တို့အများကြီးတက်တာလည်းပေါ့နော်အများကြီးတက်တာလည်းပြီးလို့ရှိရင်နောက်တစ်ခုကမလို့ရှိတယ်ဆိုလို့ရှိရင် comfortable ဖြစ်တယ်ပေါ့ဟိုနေရာအကျဉ်းနဲ့ခုကျွန်တော်အကျဉ်းပဲနေရာအကျဉ်းနဲ့အေးဆေးဆေးနေရတယ်ပင်တဘာဝတွေပါခံစားပြီးတော့သွားလို့ရတယ်ပင်ကျွန်တော်တို့အိတ်တွေအကြီးကြီးတည်တဲ့သူတွေဆိုလို့ရှိရင်ကျွန်တော်အိတ်ဖိုးပေးကြမှာကျွန်တော်လေရင်နဲ့ဆိုလို့ရှိရင် kg ဘလောက်ပဲအလိုတည်ခွင့်ရတယ် hand carry တော့ပဲရတယ်ဟိုပဲရဘလောက်ပဲရှိရပါ limit ရှိဒီမှာကျွန်တော်အဲ့လိုမဟုတ်ဘူးအိတ်တွေပါအကြီးကြီးနဲ့အိတ်တော့ရင်တည်လာဘူးဒီမှာဒီအိတ်ဖိုးဆိုပြီးတက်တက်ပေးရတာမရှိဘူးကျောင်းအဲ့ဒါတွေတက်တာတွေဗျာပြီးလို့ရှိရင်ကျွန်တော်ကဒီနေထားကိုကျွန်တော်တို့ကပါလဲကျွန်တော်နယူးယောက်ကိုသွားလို့ရှိရင်တခုပါဖြစ်လဲကျွန်တော်လိန်ဝင်းကိုထားပါလို့လိန်နဲ့သွားမှာဆိုလို့ရှိရင်ကျွန်တော်လိန်ဝင်းနဲ့တဆင့်ကျွန်တော်တို့အဲ့လိုတနေရာပြန်သွားရမယ်အင်ကိုပြန်လာမယ်အာ Queens သွားမယ်လိုက် Brooklyn သွားမယ်ဆိုလို့ရှိရင်ကျွန်တော်တို့အမှ taxi 900တော့ Uber 900တော့ Uber even ရထားနဲ့ဆိုရင်တော့ကျွန်တော်တို့အရန်ရှုပ်တယ်ပစ္စည်းတွေမအောင်ဘူးလားရှာသွားလို့အရန်ဇာအရန်ရှုပ်တယ်ပေါ့နော်ကျွန်တော်ရထားနဲ့လာလို့ရှိရင်တခါလေကျွန်တော် Penn Station ရောက်တယ်အဲ့ဒီကနေတဆင့်တခါလေကောက်ရထားကို change လုပ်ပြီးတော့ကိုသွားမယ့်နေရာတော့အဲ့လိုမျိုးနေပေါ့နော်အဲ့လိုမျိုးအဆင်ပြေတယ်ပြောကျွန်တော် New York တာလို့ရှိလို့ရှိရင်ဘယ်လိုပတ်စံလဲနည်း safe ဖြစ်တယ်ပြီးလို့ရှိရင်အဆင်လည်းပြေတယ် AC ပဲအကယ်လို့ကိုကဟိုအရန်လောနေရအရန်မြန်ရောက်ဖို့အရေးကြီးရဆိုတော့အေးပေါ့အလေးနဲ့သွားကောင်းပေါ့တဲ့သွားတာကောင်းတယ်ပေါ့အကယ်လို့ AC ရတဲ့ပြဿနာမရှိဘူး AC ပဲ chill လုပ်ပြီးသွားမယ်ဆိုတော့ရထားနဲ့သွားတာပုံမှန်တာဖြစ်ပါတယ်ဆိုတော့အခုချိန်ကြီးကျွန်တော်ရထားလည်းမဆက်သေးပါဘူး။ဘာလို့မဆက်တာလဲတော့ကျွန်တော်လည်းမသိဘူး။တော့မှကျွန်တော်အဆင်မခံဘူး။သူတို့ကျွန်တော်နားလိုက်ပြီကျွန်တော်ပြေးတာ။ထထပြီးပြေးတာ။ဒီနားမှာအိမ်သားရှိအိမ်သားလည်းဝင်ပြီးပြေးတာ။အခုနေမဆက်သေးဘူး။ကျွန်တော်ခင်ဗျားတို့ဘုံရအောင်ပြောရမယ်ပေါ့နော်။လက်မမရှိဘဲနဲ့လို့ရထားဆေးရလဲ။ကျွန်တော်ကျွန်တော်ပြောင်းမှာဖြစ်ပါတယ်။အဆုံးထိတိုက်ခဲ့အဆုံးမှာပြပြမယ်ခင်ဗျားတို့ကျွန်တော်ဘယ်လိုမျိုးစီးနေရလို့ရထားအောင်ဆိုပြီးပတ်စံမပေးဘဲနဲ့လက်မှတ်တို့ check လုပ်အောင်ကျွန်တော်ဘယ်နည်းနဲ့လဲလျှောက်လုံးနေရလဲဆိုတော့ပြောင်းလို့ပါတယ် Okay စားလိုက်အောင်ပါဆိုတော့ကျွန်တော်ရောက်လာပြီဗောနော Albany ကိုကျွန်တော်တနေ့ကရထားတနေ့ကဆိုတော့မနေ့ညနှစ်နိုင်ကလေးသာရထားထဲမှာပါဒီနေ့မှပဲကျွန်တော်အပြင်ထွက်ရတာပါဟာခုကအပြင်လေကောင်းလေတန်းနေရှူနေရဒီမှာဘယ်နှမိနစ်လောက်ရမှာလဲဆိုတော့လည်းကျွန်တော်မသိဘူးဒါပေမဲ့အဲ့လိုပဲနာလေအပြင်ထွက်မယ်လေကောင်းလေတန်းနေပါရှူမယ်အကျော်လေးပါလည်းနည်းဖြည့်မယ်ပြီးရင်တော့ယထာထွက်ခါနေဆိုတော့ပြင်ပြီးယထာဘတ်တောင်းမှဖြစ်ပါလေဒါတော့ကျွန်တော်ယထာကျွန်တော်ဟုတ်ပါတယ်ယထာ
ဒီမှာပါလေကျွန်တော်တို့အခုမှတိလိုက်ရတာတကူကယထာတနိုင်လောက်ဆောင်ရမှာတဲ့ Hi what's up bro ကျွန်တော်တငယ်ချင်းနေရဖြစ်ပါတယ် I'm speaking in Burmese I say I got a new friend yeah hey it's good yes son yo it's a camera yeah on you listen on it flow လေး edit လုပ်မလို့စဉ်းစားပါကျွန်တော်က flow edit လုပ်စရာနှစ်ပုတ်ရှိတယ်ပြီးရင်အခုတပုတ်နဲ့ဆိုသုံးပုတ်ပေါ့နော်ဆိုတော့အခုတပောတော့ကျွန်တော်ညောပြောင်းမလုပ်ဝင်ဆိုတော့ shade habitat vlog တော့အခု edit လုပ်မယ်အာဒီတိုင်းပဲတင်တာအချိန်ကဒီတိုင်းပဲထိုင်ရင်းနဲ့ကုံလို့ရှင်ကြာတယ်ကွာအချိန်ကမကုံနဲ့ဆိုတော့ vlog တွေ edit လုပ်လို့ရှင်တနိုင်တနိုင်ရ AC တိုင်းကုံလာဆိုတော့စဉ်းစားလိုက်တာ edit လုပ်မယ်လို့ဆိုတော့ကျွန်တော်တို့ edit လုပ်မယ်ပြီးရင် body body လုပ်မှလည်းမသိဘူးအဲ့လိုပဲပြင်းနေပြီခဏစဉ်းစားရ18နိုင်ရထားစီးရတယ်ဆိုတော့တောင်းတန်းဝင်တော့မဟုတ်ဘူး18နိုင်ရထားစီးရအီလူမင်းကခေါင်းကညောင်းအာစကြောတဲ့အဲ့လိုမျိုးဖြစ်နေတာကျောင်းမခီးတော့မအိတ်တဲ့ကိုပြဿနာအဲ့ဒါဆိုတော့ပူဆိုးတာပေါ့အဲ့လိုအခြေအနေဆိုတော့ကျွန်တော်ရောက်တော့မှာပါဒီနေ့ညကျမှပဲအစ်စ်အိတ်တော့မယ်အတက်လောက်လိုက်အောင်မယ်လောလောကျွန်တော်ရထား18နိုင်စီးပြီးတော့နယူးယောက်စီးတီးရောက်လာပါပြီနယူးယောက်စီးတီးရဲ့ဆန်ဆက်လေးဝင်နေဘလောက်လာတော့နောက်မှာပြီးကျွန်တော်အရှိယာဘီလင်းလေးကိုကြည့်ပြီးဘာတင်တင်တော့ရထားစီးပြီးတော့နယူးယောက်စီးတီးရောက်လာလို့ရှင်ဒီနေရာဝဲရောက်တယ်ပေါ့နော်ဆိုလို့ရှင်ဒီအပြင်ထွက်လို့ဒီ vibe လေးခံစားလို့ရှင်ဟာနယူးယောက်စီးတီးဆိုပြီးဖြစ်ပါတယ်ဆိုတော့ကျွန်တော်ပြောတယ်ပေါ့နော်ကျွန်တော်ဒီအစုံအသက်မှာပြောပြရရှိတယ်ဆိုတဲ့အခါကဘာလဲဆိုလို့ရှိရင်ကျွန်တော်တို့ဒီမှာယထာစီလို့ရှိရင်ကျွန်တော်ယထာပေါ်တက်ပြီဆိုလို့ရှိရင်တခါတည်းကျွန်တော်လက်မစစ်တာဖြစ်ပါတယ်ဆိုတော့လက်မစစ်ပြီးမှကျွန်တော်တို့ထိုင်ဝင်အပေါ်မှာဒီကောင်ဘယ်သွားမှလဲဆိုပြီးအဲ့လိုရေးတာပေါ့နော်အဲ့လိုပတ်စံမပေးပဲလက်မမဖြစ်ပဲကျွန်တော်တို့စီးလို့မရပါဘူးဒါတော့ကျွန်တော်ခင်ဗျ